ini Ladanarone Natangaya Chalse Nekunene Koda de Rangdongya Shisengagune Tabulazan Lee Kabadokrene Natown and a Seligune in the Ibila Sene Chibare Ibila Sadoyeni and Ibira Sekuyeni Tiakuze Najimya Mahadeja เตียทุกข์โสวะจิဖြစ်ပါတယ်ဣတိယသကံဘောကြီးကိုရဝိယာနိမှာကြွရောက်ပြီးတရားဝင်တရားထုတ်တာတောက်ရှိလာကြတဲ့တန်ဃာတော်ရှင်မြတ်များသာသနာတော်ဝင်သီလရှင်များအားလုံးယောဂီတကာတမောင်းပေါင်းသူတော်ကောင်းတို့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေတရားသကံဘောမှာလည်းပဲ วิปัสสนาจินุเจียนเมียผู้สวนสวนเต็มมาจินจังปวงเมียอัตถุนัญญาโตปกโกตุปกโกเมียติผิดอีสกัมโมมาเป็นเมญญะปุญญะนิพพานโกเหลี่ยมเมียสวาเมียมาปุญญะญาบาสิโลชิวสวาสุตองเมตตาปุตตายินผิดเตียโกเสงาเจียนเมียเตียสกัมโมยีโกอารยโยเมียโกนกุสัตตะอะปะเมตตาปุตตะอะปะเรเรเยนิเตียสกัมโมเว အစနေဖြစ်ပြီးအတွက်ရှေးဥစွာတရဏုံတော်မှာရှစ်ပါးသောဒီလခံယူဆောက်တည်ကြမှာဖြစ်ပါတယ်အဲဝိယဇင်စာဥတီထဲမှာလဲဘုန်းကြီးတို့ကရောဂန်ကြီးပါပါတယ်ပါရမောလာအလုံးဝိယဇင်စာဥလေးတွေဘုန်းကြီးတို့လှူဒါန်းထားတာရှိပါတယ်အဲ့ဒီမှာဘုန်းကြီးတို့ကရောဂန်ကြီးပါပါတယ် ဘယ်နာမှာဩကာသမပါဘူးဒါပေမဲ့ဩကာသရရပါတယ်ဘုရားပါဒရီဖြစ်ပြီးဩကာသမရရင်တော့လေတေမကိုက်လာဘူးလားဒါပေမဲ့တခုတော့ရှိတယ်ဩကာသကသူ့နေရာနဲ့သူကရောကျိုးတွေကမတူဘူးเนาะဘုန်းကြီးတို့ဒီကဒီယောဂီအာစိနေကယောဂီတွေများပါတယ် ဒီကဩကာသကရောကကျေးဇူးတော်ရှင်အက္ခမဟာပဏိတဗိဇာမာရတကုလူဆရာတော်ဖျားကြီးရဲ့စီစဉ်ထားတဲ့ဩကာသကရောကျန်ကရောကိုဖြစ်ပါတယ်အဲဒီဩကာသကရောကျူကနည်းနည်းတခြားသောမူရင်းနည်းနည်းကွာပါတယ်ဒါတော့အလုံးရတဲ့ပုဂ္ဂိုလ်တွေကထိန်ပြီးတော့ဆိုသွားရင်ဩကာသကရောကျူမရသေးသောယောဂီတွေများကအတန်ကိုညီညီညာညာဆိုကြမယ်တားကြီးလည်းမနှိပါနဲ့ တားကြီးလည်းမညာမာနဲ့အလုံးတညီတဲ့ညီညီညာညာလူဖြစ်စေခြင်းပါတယ်အဲကြောင့်မလို့အလုံးမဟဲ့လားလက်ဥချီမိုးပြီးတော့ဩကာသကရောကောင်ဆူကြမှာဖြစ်ပါတယ်အဲ့တော့ဩကာသကရောကောင်ကိုမဆူမီယနေ့တရား96မြောက်မဟာတကြံတရားထုတ်ပုဇော်ပွဲကြီးဒီတစ်ပတ်ခွန်ကြီးတရားစခန်9ရက်ပေါ့ခွန်ရက်တရားထုတ်ပုဇော်ပွဲကြီး23ရက်19ရက်ကြာရင် ပြီးမှာပါနေလဲရေသက်ချပြီခန္ဓာသိပါပါအဲ့တော့ဒီစကံပွဲကြီးမှာအခုယောဂီဆိုရင်ဒီမှာအခုလောလောဆယ်စင်းနဲ့ရောက်နေတော့1200နဲ့ဆက်တယောက်ရှိပါတယ်1200နဲ့ဆက်တယောက်ရှိပါတယ်အဲ့1200ဆက်တယောက်ဆိုတော့နေရာထမ်းထားတဲ့တော်တော်လေးနေရာကျဉ်းကျပ်သွားတယ်တကယ်တော့ခွန်ကြီးတို့ဒီရိတ်တာဆိုတာ800ရှိရာအဲ့လောက်ဆိုရင်တော့နေရာလေးကျကျဝန်းလေးဖြစ်ပါတယ် ကိုယောဂီတက်ထောင်ယူဒါယောဂီတက်တဲ့နော်ဝိယဝိဇ္ဇာတွေမပါသေးဘူးအဲ့တော့ဝိယဝိဇ္ဇာတွေပါတယ်ဆိုခွန်ယူအန်ဒယ်လီထောင်သုံးအောင်လောက်ရှိနေပေါ့ဒီစကံဘွဲ့ရဲ့အင်းအားပေါ့အဲ့တော့သူမြစ်တရားခင်နာနေရာထိုင်ခြင်းကျင့်ကြပါတယ်ဆင်းရဲမှာပါဒီတော့ယောဂီတို့ဟာကိုယ်ရင်ကိုယ်မနေတဲ့အနေမျိုးတော့မဟုတ်ပါဘူးဟောတမငါပြီးတော့နေတဲ့အနေမျိုးလည်းမဟုတ်ပါဘူး ဟိတာမှာနှစ်ဟောင်းကနေပြီးတော့နှစ်တစ်ကိုကူးတဲ့အခါမှာကိလေသာတွေအကုသိုလ်တွေမဲ့ခင်ဆိုတဲ့ရေနဲ့ဆေးကြောကိုရောက်လာတဲ့အတွက်ဒါဟာအမတန်မုံမြတ်တဲ့အလိုလေးဖြစ်ပါတယ်လူတရာတယောက်တစ်ထောင်တယောက်တသောင်းတယောက်လုံနိုင်ခဲ့တဲ့အလိုလေးဖြစ်ပါတယ်အဲ့ဒီထက်ကနေပြီးတော့ယောဂီတို့ဟာတရာတွေကတယောက်တစ်ထောင်တွေကတယောက်တသောင်းတွေကတယောက်စုစုပါလာတဲ့အတွက်
Amadan Shasha Pavane, Ponshin, Kanshin, Parmishini Pibare, Suravale, Yogiruku Pioja Lubare, and I'm Yolum Biluma Baba, Payahorum with a teeth and a diamond. The great chasing Ale, Kuponyura never did it. Never did it. Yamadi Louie and Nagaba Louie and the Chaji, the vein down to Yamaya Babu. I did they near the Otemaku Balade to Ongaru. Poaha, Totoli, Ya Tobala, Cantubala, Lucule, Chinajava, Lutri Pijamale. Hello, Madame Gangon Tomalu, Ponshin Kansin, Barmizini Shinimulu, Ponuri Zakata Kushi, Eli, Tazana Sudima Bonga, Shidumi, I do a bas with Zakaha, Tazana Sratagero Paya, a Somaba. Yes, we are Somatara, Puria, Gapati, but the Puri Wood at Tonga, Somataba. Eroberia Suraga Punu di Mabrisa, the Mawiza Bisa, then Harabi, the way you start with it, we have it. Eradia Quachet, Giam, Mayame, Joame, Tapria Tadanago Puzo de Cobare, Yogiru, and eat Habo, no? Who is Sero Dangaribria with our machine, a cunet, Sainalo, but Jovia. Eria Sariu, Ya Horago Natoame, like ye Suame. Jayame, Mayame, Eradi DBB, Sura Kajero, Eradi Mimu, Miaoji, and Miaoji was Ragon at the Atam at Yorabo. At the Atane come up a little time with any that thing be Maba. Eddie the Atane Suraka, but deeper. Jinzin, Pia Soma, Nagan, and Kobare, Guru Sadi Naga, Puria Jinzin, the Gagum, yes, he may be the Kananyo. Niene, can I will cheat at Lugado, but deba chin in Corre? Edilo, but he had pretty bad chins of Piazoma with Nagaya, and Piazoma with Nagamu to Yawla. Edilo Nagalaji up here, but he would ask the Mimu Boha, Ninian Yabare, Edi Ninian Yaku Lowy, Yaku Yak. They are going to Chobama Agaligo Agaligo to the Hala, the Nutigo Agaligo, no? Agaligo, so that they are going to Choba Bari. Chain come you, Yakulo, Yaku, Jubin, the Apibai. Any law, let me judge a Jubin in a dear period of Yogumian in it. The Kanyava, Juda Java, along with Yogu, Jubu, she should be the debate that do, but eh? He a Yaku, but among those that I know Dila, Shibadila can we talk to my Pibare? And although Mana Shibadila can we talk to you again, whenever in Jada, Shinzin, I put you, Konya did the art of my pretty great job. Along the yogi, Konya Dadmi, Aluma, she the Kuzona Masabi. Eat a Mayoni Masajon near the Mount Sound, that Jong Sound, that Jong Chan Sound, that Ama, maybe to any animation, Azon, that Yako Sound, that Yuazon, that Muzon, that Dodon, that Donzon, that Mibin Sound, that Dippin Sound, that Kong Sound, that Nana Dong about the Maduan name and Nagong Nabon on it, the Jabiaman, now with Abon in the Gong. Nabi Chowdati Nanda Nazmi Bianet of Yamabon is that if Yamabi Bongo Lubi Nedawa, a Belibo, Sashi did my city Yakuno Alumno Sanya Baya Tadwa Boundary where Hori Yogi Nyan, the Yogi Tong Jorun at Duduwa. The Abu Ato Naya, the Anna Yadu, Yenia Sabi, Lili Sasa Prima and Gatuare, Joya Biro Diago Najava, Joya Biro Diago Ato Java. ตั่วยอกเตียนน่ะที่อาภิธรรมนาคุโตฤทธิ์หลุตั่วเตียวชินอาภิบาวนาคุโตฤทธิ์ยะจะมาวะธรรมฐานะกุตุบาวนาคุโตรอกอติญปกโกปองดิเลยเวอสัตตายะกิเลสตาฤญญญ์ปิรปูลองมุฤทธิ์เปี่ยวปิรอีจังมุฤทธิ์ยะสิปิรชันตาจะวะสิโลพุ่นญีตัวเลยเมตตาชีชีปิรเผยจะวะเดเออมิมิโตโกไหนเลยเวจิญญะบวามะโตญญญ์ญูยะปิตะเกะโลเวเยนิ ยังคงได้เดียดาจีเอเซียนเนี่ยองค์สามโยเซงวิญญาณเวมกุฏบัตนาเดียดในหลวงงานในเตียงบ่อยพวกเวมาคนเส้นเนี่ยคนเนี่ยตัวยาดาวจองตัวไหนเตียงกู้เซงอาจิมยอกมหาเตียงบ่อยมาเตียงตรงนี้จากนู้นยังยอกีตาเดียดาชินยอกีลู่ดายกาดายก็มายอกีอาลุงวิญญาณวิสัตว์ลู่ชินเสด็จมาคนเนี่ยตั้งอยู่บ้านดูกุจิมาซาวินิโอเนี่ยบาเปกามาแต่งเชิงยินได้ โยกาวุรณะไปอุบอันตรายยันตัวอมีมิตรอนอกเสียเพียสิหันตาอไตไคติกิงเงออเผชาบิเสยฉันตานิกุยจำมาจินิปิตรงยาลิออีสกังบวจมิจัญญะมามาฉัญญะตาตะจีจีลินิสุชินปะปะเพียงเตียรูเตียเมียติโกปวามะอัตถุนัยยาลิออปวามะอัตถุเตเตียรยาลิเวลินลิเมียเมียเพียง
Mengya punya ni bago miene yang wayung punya sajo balu. Mita ya kan yene be. Yani sekamu yasa ne ma. Yana tu ma. Jidro jima ko syarab ya inya no wa jidu bi alu mela uchi mo ye. O gada karo kami ninya pya pya karo jaba kungso. Yerana, Tia Yerana, Tanga Yerana Yerana, Rom, Yadu Maruni, the Gawa. Say, the King Jiru, Shinchito Muto, Abidida, Marata Guru, Egam Habanida, Mo, Sierra of Yaji, Nyano Aji Manue, Tara Yojo, Leso Moyu, Shiko Buzo, Punyo Malayo. Kerajaan yang nadiya penama karawat ke zakam kuduga, serana da dadinya uriaru jau. Biro losia mianoya taunda ya pido ni bandu lagau. Juga kadein cobia ni ya pido ni bandu lagau. Tetangga kita da buda launda dui. Kaya kunya cobia ni ya tenya pido ni bandu. Yene yako mimiro bilo ato sepito Thana bila Sirena kan nindwa vipatna nyandi Slimyandwa me nyandu jesu kyuye Nek bando miyamao kyunayin jareko pshichabasi So ahambandi Sami Dhammam Dharanangi Sami Tangam Dharanangi Sami
Yodhiyami Bhagdham Dharanangi Sami Dhudhiyami Dhammam Dharanangi Sami Dhudhiyami Tangam Dharanangi Sami Dhudhiyami Bhagdham Dharanangi Sami Dhudhiyami Dhammam Dharanangi Sami Tadiyami tangam daranangi sami. Yaswa bhayago. Agu ya huye. Yongji kogwa sikabai. Yaswa bhaya I. Hojaro mugedo, tiaro mya bongo, agu ya huye, yongi kogwe sikabai, nyeswa bhaya I, kebita, tanga do mya bongo, agu ya huye, Yongji kogwe sikabai Titarana kamana pribona Suh panadibada Sazami Idame Bonyan Adawekeyam Awahodu Idame Dilam Megafalanya Nata Peseo Hodu Idam Bonya Bagam Daba Dadana Dema Siwita Mimi Adeko Sasa Manobi Sonoya Nyadole Dekhavraha Vidodo Sauntengkado Dekhavodo Miyako Nasa Zami Mason Loba Paya Titrene Na Paya Diya Tanga Yerana Aguya Simantu Mani Adu Dekawa Atinga Tamana Gada Inga Shibani Pidono Mudo Dila Romyeko Tarukan Kaunzwa Saudija Biwe Abama de namami meleo mabome sato dari diabhe tambare daha kudi kunga piedong dwabhe nija bhagung lo abama de
ယောဂီဆိုတာယောဂီနဲ့တူဖို့အရေးကြီးတယ်။ဘုန်းကြီးတို့ဘုဒ္ဓရာနေနဲ့ပြောရမယ်ဆိုရင်ကဘာမှာဘာသာကြီး၄ဘာသာရှိပါတယ်။ဘာသာငယ်၁၇ဘာသာလို့ဓမ္မစရောကြီးကျမ်းပြုတဲ့၁၇ဘာသာမှာဘုန်းကြီးလေ့လာတော့ပါဆိုရင်တရုတ်နိုင်ငံမှာကို18ဘာသာလောက်ရှိတယ်။ဘာသာဘာသာနော်အဲ့တော့ဘာသာကြီး၄ဘာသာဆိုတာဗြဟ္မဏဟိန္ဒူဘာသာဗုဒ္ဓဘာသာခရိယန်အစ္စလာမ်ဘာသာကြီးဘယ်နှဘာသာလဲသူ့ဘာသာဝင်နေရသူ့ဘာသာကိုသိယူသေးတယ်လေးစားတယ်ဂိုင်းဆိုင်တယ်နော်ဥမာဆရာပါဆိုခြားရှိတရမယ်နေဆိုရင်ဘာလို့မှမလုပ်ဘူးခြားရှိတဲ့ကြတယ်ခရစ်ယာန်အစ္စလာမ်လေဗလီတရမယ်ဆိုလို့ညာအကုန်စီဝါအကုန်ပြစ်ထားပါခဲ့ဗလီသွားကိုတက်ကြတယ်သူ့အနေသူ့ပေါ့နော်အဲ့တော့ဘုရားဘာသာတရားလေကို့ဘာသာရဲ့ဒလိထုံတန်းစင်လာယဉ်ကျေးမှုမရှိဘူးလားရှိပါရဲ့ရှိတယ်နော်ဟိုမှာတနေ့ကနေနေဆိုခရစ်ယာန်တွေဘာလို့လဲမပြစ်ဘူးတောက်ကြနေနော်ဣဇရနေဘာလို့လဲမပြတ်ဘူးဘုရားဘာသာတွေတလမှာဘယ်နှုတ်ပုံရှိလဲမပြတ်ဘူးဟမ်ပြတ်တယ်ဆိုသူအမှန်တိုင်းပြောတယ်တလမှာဘယ်နှုတ်ပုံလဲနော်လာဇန်အဲလာပြေလာဇန်ရှိရဲ့နော်လာကွယ်လာစုံရှိရဲ့ဘယ်နဲ့ဥပုပ်လဲကဲဘုန်းကြီးတို့အားလုံးဒီမှာဘုန်းကြီးကိုမောင်းဝရတယ်မိသားစုရင်းနှီးမိမယ်လေးဥပုပ်လုံးမြဲလားဟာအတန်တူမမြဲပါဘူးခင်ဗျာသူမြတ်ဘာသာကသူမြတ်အဲ့နေ့ဆိုရင်ဘာဖြစ်လဲမြဲတာမယိုသေးတာလားယိုသေးတာလားဘုရားဘာသာကတလမှာပဲနေရဲ့လေမမြဲဘူးအပြစ်တင်တာမဟုတ်ဘူးနော်ကြိုးစားစေချင်တာပါဟုတ်လားတလ၄ရက်လောက်ကလေးဥပုသ်ဆောင်တာစီးပွားပြက်သွားမလားမပြက်ပါဘူးပြက်ပါဘူးဒါပေမဲ့ပေါ့ပေါ့ပေါ့တယ်အပြစ်တင်နေတာမဟုတ်ဘူးနော်ချိုရင်းမူလေးတွေဘုန်းကြီးပြောပြတာအဲ့တော့တကယ်ဖြစ်နေတာကတလမှာ၄ဥပုသ်တို့ဘာသာရေးယဉ်ကျေးမှုရရိုးရရ၄ဥပုသ်ကိုဟုတ်လား၄ရက်ကလေးတော့တလမှာဥပုသ်ဆောင်ရင်သီးရမရဘူးလားမရပါဘူးခင်ဗျာအဲ့တော့အကျမ်းပြတလမှာရေပေါင်း30ရှိတယ်ဗျာရေပေါင်း30ကို4ရက်တုန်းဘယ်နှစ်ရက်ကြာမလဲ26ရက်အဲ့တော့တလလုံးမှာရေပေါင်း30လုံးလုံးကစာရေးရနေရေးရဝေရေးရကျမ်းမာရေးရသားရေးသမီးရေးလူမှုရေးစီးပွားရေးနိုင်ငံရေးဒါနဲ့ပဲရေပေါင်း30မျိုးအလိုလိုတဲ့အတိတ်ပဲမရဘူးလားအဲ့ရနေ4ရက်ကလေးနှုတ်လိုက်ရင်ဘယ်နှစ်ရက်ကြာမလဲ26ရက်လုံးဆမ်းပါလေကလေးကိုဘုကိုလုတ်ယူလို့အဆင်မပြေဘူးလားအဲ့တော့ဘုညိုစဉ်းစားကြည့်တယ်တလမှာလေးရကလေးတောင်းမှာကိုဘုကိုလုတ်မယူနိုင်ဘူးဆိုရင်လူဖျားကျိုးနတ်ပါမလားမနတ်ပါဘူးခင်ဗျာဟိုမှာဆိုင်ဖို့ဥပမာတွေ့လားဘာရစ်ထားလဲငါတီမုတ်ချတေရမီအချိန်ပိုင်းသာလူတော့သည်အတိမူခင်ညံဥအောင်အထုတ်ပါတော့မီကိုတော်လည်းမဆန်မီဆန်တော့လည်းမကွက်မီဘာဖြစ်လဲအပြောကောင်းပြောကောင်းမနဲ့ပြန်သေးသွားပဲနဲ့လို့။အော်ငါတို့တလ၄ရက်ကလေးတော့ဥပုမဆောက်လာရဘူးဆိုတော့ဥပုမဆောက်လာရဘူးဆိုတော့တလ၄ရက်ဥပုဆောက်တာသူများပြောလားကို့အတွက်လား။ကို့အတွက်မှာတလ၄ရက်လောက်ခုမှလို့မယူနိုင်ဘူးဆိုရင်ခွန်ကြီးတို့ကို့အတွက်အကျိုးများတာလားအကျိုးရုပ်တာလား။ဒါအခြေခံနော်။အခြေခံနော်။ဒါလည်းပဲကိုဘာသာကိုယူသေးရမယ်လေးစားရမယ်ဆိုတာဒီဒါလေးသတိရလို့ပါဘုန်းကြီးတို့မှနိုင်ကြည့်နေတာအချိန်နည်းနည်းလူပြောနေဟာလားအဲ့တော့ခုဘုန်းကြီးတို့ဘုရားဘာသာအမြင့်ဆုံးတရားတခြားတရားလုံးပတ်သနာတရားလားအခုယောဂီတို့ခုဘုန်းကြီးတို့ဒီအောက်ဆန်းဘုန်းကြီးတာတွေ့ရတောက်ကြောင်းနေကိုအခုယောဂီတထောင်ယောက်ရောက်လာတာဘာလို့ကိုလာကြတာလဲဝိပဿနာတရားထုတ်ဖို့နော်ပျော့ဝဲစားထွက်လာတာလားစားကြမရှိလို့လာတာလားဝိုးစရာမရှိလို့လာတာလားမိကောင်းဆွေကောင်းရှာရအောင်လာတာလား
ตะชาจองละเตียทุบโบละเตียทุบตาตุนญะตั่วละกู้ตั่วละกู้ตั่วกูลุอยู่ดาตะเน่มามาดีเยคลิหลอมมาอลุบ่ลุ่นไหนมุซอยิงกู้ตั่วมะนาอูละพ่อญูเอ้ลุดิจ้อมมะนาอูหนอแท้คละดีเดเปยตั่วยิงมีเมียยิงมีหน่ายเยเมียยิงแก่เปียตะลาลุ่มมามาเยป้องตงเดกู้ตั่วมาเล่หลอกคลิบ่ลุ่นไหนมุซอยิง แกหุบะกะโลภะโดทะโมหะมานะทิฏฐิเนี่ยสิทธิ์สุดากล้องน่ะนี่ไม่กล้องน่ะเบยมามุ่ยเลยอ่ะไม่กล้องน่ะนี่มุ่ยน่ะไม่กล้องน่ะเนี่ยตีนเบยหยอกเลยเบยร่อก็หลุเปียไม่ผิดหรอกมัดตาเอ้อพ่อนี่ฮอดแต่เตียหมูพะยาฮอดาเปียเนาะมีเมียร่อมีเมียร่อยีเมียร่อคุณน่ะมีสุดากะโลภะมีโดทะมีโมหะมีมานะมีทิฏฐิมีอะญาญีมีดิไม่ศีกูล่ะ ไอ้นี่มีดิหนีได้ไม่หลอมมุล่ะพ่อนี่รู้ตะคัดนี่ตริษีเด้กูก็มีหลอมนาดองหลอมมาไม่ได้กูหนีหมดกูอาถะเนาะมีหลอมนี่ดาดองแผ่กะละไอ้เดะไม่ตีมาละเตียมาละตีตั้วให้เบยอะมะเด้อะมีบะกะมะยะอะแท้เตมาละออกเซมาละดองเจซุษิงมะกูเสียรบะยะเลย ဟလာယနေ့တထေးကြီးသိရင်ခွေးအမလီလီရင်နှလုံးသားတွေကိုထိသွားတယ်ဟမ်ယနေ့တထေးကြီးသိရင်ဘာများသွားလို့လဲမိများသွားလို့အဲ့တော့ဘုန်းကြီးယောဂီတွေကိုယ်ကိုပြန်စဉ်းစားဗျာဒါဘုန်းကြီးယောဂီတွေကိုကျေးဇူးချက်တာနော်ပြီးခဲ့တဲ့အချိန်ကြီးကိုရေးတာရောက်တဲ့အချိန်ချက်မတွေ့နဲ့ပြီးခဲ့တဲ့အချိန်ကိုရေးနဲ့နေတာနဲ့မင်းနဲ့နေတာပဲကအများ အမလီလီမစင်သားရဲဘူးတော်စီတာဘုရားရေးတာရောက်လာလို့ဟဲ့ရေးတာမရောက်ဘဲနဲ့တေသွားရင်တပိတ်တွတ်လို့တောင်းမှာပဲသာဓုခေါ်ဖို့လွယ်ပါမလားလွယ်ပါဘူးဗျာကျောက်ဆရာကြီးနော်၆နေတာမဟုတ်ဘူးနော်ဖြစ်စင်ခိုက်ဖြစ်စင်ခိုက်ဟုတ်လားအဲ့တော့အဲ့ဒီလိုမီးတွေရာရီရာနေပြီယနေ့ရေးတာရောက်လာတာဟာတခြားလို့ကလာရေးဖြန်းမို့လားရေးဖြန်းပါဘူးဓမ္မရေးစင်ဖြန်းမို့ဘာလို့ဝင်းတာတရားကောင်းဖွင့်အ
ဒီစားရမယ်ဉာဏ်လို့ရမယ်တန်ဖိုးထားမယ်လို့ခွန်ကြီးပြောနေတယ်ဟုတ်ပြီနော်အဲ့လိုဆိုခွန်ကြီးတို့ဘုရားဘာသာလောကမှာဒီဝိပဿနာအလုပ်ကအမြင်ဆုံးအလုပ်ဖြစ်တယ်အဲ့လိုဝိပဿနာအလုပ်လုပ်တဲ့ခါမှာခွန်ကြီးတို့စနစ်အရေးကြီးတယ်ပေါ့နော်ခွန်ကြီးတို့ကမဟုတ်ဝိပဿနာကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးအပိဓမ္မာရတ္တကုလိုအကမဟာပဏိနာမဟုတ်ဆရာတော်ဘုရားကြီးတုံးသိန
nem masih ada yang puni atau yang jauh jauh yang puni lewat kawalung lebih atau di tanah dunia apa atau yang jauh jauh yang luda yang ada yang kemari ya dorongan mampu ni bangun ni naik naro ni kawal masih ni ni dia mah mukul ni agak orang melu puni ye deh ni jauh bade puni sekolah ni daria no ubat nane jeni ke apa no apa bau dong atau kebini no Eri mama, ludaika, daika, apa ni? Atenjau tu, yang ni tu, ye tu tu ni mampu ni bangku, ni sa tu apa? Peni le? Mampu ni siarup jayi uban ni dia utah piye jene? Erang jauh tu, tapi kangkang lu dijauh dari utah le piye binti jene pon? Elo tu ye yogi ya yogi ni tu ba, pade le? Dahli le piye jene? Kukika, kawaiya cingin le no? Juali tu yang lau si dorai, dekat walung ali. Tini apa yang ni kuni aja, dekat walung jangan ni. Kuyau tu cuma atuh ni le, dekat walung ni ni le. Siapa siapa la? Kuni le bodoh la, si le bodoh ni, ha la. Kau cuma dia cai ni la, yogi lo kuni lo bodoh ni ya. Dekat walung aja ni la, ada kamu bu. Dekat la. Cuma jeda, ada kaya ni bu. Tapi orang dekat walung ada cai ni la. Taja mulu puni lo dia tu le yogi dia, ini orang terlalu puni dari mata awak. Nampai ni dia tu je je je. Kau abu atau cina atau tu lewe puni lo yang nama ni sebab ya tamu ni dia main tu. Pada hari kena tambah di tarik segasi dia ni. Pada hari kena tambah di tengah seno. Jinjau buat semua sambilo ni dia jinja ada. Bagi orang le jinjau buat semua sambilo. Nija, cinja. Yang itu lepas tadi kita nama di sana, no? Cinjau buat saya ngobrol amle. Sama kita punya saudara di bini, dah lah. Tapi kalau pasal sabi dok,
ညာဘက်ဈာယဝကံဒီဘုရားပကုံမတင်တတ္တရရကလေးပကုံမတင်ဦးမတင်နဲ့နော်ဈာယဝကံနေပြီးတော့ဘုန်းကြီးတို့ကယဟန်တော်သင်္ကန်းဝတ်သလိုပေါ့ဟုတ်လားညာဘက်ကနေဘုရားကိုဒီလိုတင်ရမယ်နော်တတ္တရဟုတ်လားခါလေးကျတပတ်ဒီကိုလုံထွေပြစ်တင်တာမျိုးတွေမလုပ်ပါနဲ့ကြည့်လိုက်နဲ့တတ္တရရကလေးနဲ့လူဆိုလှလာပါပါဖြစ်ကိုရေးမကြည့်ဘူးလားမကြည့်ညိုတဲ့ပုဂ္ဂိုလ်ကိုကြည့်ညိုအောင်အဲ့ဒါလေးလေဘုန်းကြီးတတိပိပြစီဗျာမလို့တဲ့စကားဆိုရင်သိခံပါမလို့အပ်ထာလားလူအပ်ထာလားမပြောလို့မဖြစ်လို့ပြောတာအချိန်ကုန်ခံပြီးပြောနေရတာအဲ့ဒါသတိထားပါနော်ညာဘက်ဂျိုင်းအောင်ကနေပြီးတော့ဘယ်ဘက်ပခုံးကိုဘာလို့အောင်မလဲတင်ရမယ်အချွတ်ညာဘက်ပခုံးမော်တင်တာရှိသေးတယ်ပေါ့မမှားတယ်မမှားပါဘူးသို့တော်လည်းကြည်မကောင်းဘူးပေါ့ဗျာဘုန်းကြီးမှားတယ်လို့မပြောဘူးနော်အညာဘက်ပခုံးတင်တာခဲမှားနေတယ်လို့မပြောဘူးနော်သို့တော်ဘာဖြစ်လဲကြည်မကောင်းဘူးအစင်လာမကောင်းဘူးတကယ်တော့ညာဘက်ဂျိုင်းအောင်ကနေဒီလိုပဲပဲပခုံးတင်တာပါဒါလည်းတတိယလို့ခါကန်းသိပြောခဲ့ပါတယ်ဒါဒီနေ့တတိယလို့ပြောတာနော်နောက်တပတ်ကိုတုံနှန်းနှန်းလေးမလုပ်ပါနဲ့တတ်တတ်ရရတခါတည်းကြည်လိုက်လှလာပါပါဖြစ်စီခြင်းနဲ့အဲ့ဒါကကို့အတွက်မဟုတ်ဘူးသာသနာအတွက်ကုညီရမရောက်ဘူးလားနောက်အမျိုးသမီးတွေဇဝင်ဖားလိုက်နဲ့ရိတ်တာတဲ့ဓမ္မဝန်နဲ့မလာပါနဲ့ဒါသတိထားခြင်းနဲ့ဘုန်းကြီးတို့ရှေ့လူကြီးတွေရှေ့ဆရာတော်ကြီးတွေပြောတဲ့စကားလုံးရှိတယ်လေရှိထုံးကိုလည်းမပယ်နဲ့ဈေးထုံးကိုလည်းမလွယ်နဲ့ဆိုတာဟုတ်လားရှိပညာရှိသူတော်ကောင်းတွေဘာပြောလဲလို့ဆိုတော့ဇဝင်ဖားသားကြီးမချောက်အောင်ဘူးกว่าတဲ့ဒီညက်နေနေဝီရောဇဝင်ဖားသားကြီးချိုင်တရေစိတ်တတ်တယ်အဲ့လိုပြောတာเนาะဘုန်းကြီးတို့ကောင်းတာစိတ်မခံပါဘူးကိုလေးဇဝင်ဖားသားမှမရှိနိုင်ဘူးဘုရားပြောစကားဒါပဲမေကုဒီနောက်ကန်ခေလူငယ်တွေကဇက်ပွက်တွေတိတ်မကြည့်ဘူးဖုန်းတော်ငငယ်ဇပ်ပေါ်ဒီပါတကြည့်ဘူးလေမင်းသားကြီးတွေမိသမီးတွေနောက်ပိုင်းလွန်ခန့်ပြီငိုချင်းချတယ်ခံမဟုတ်ဘူးလားငိုချင်းချတဲ့ခါကျတော့တခါတည်းရှိတော့သဘင်ကြီးဖိုးပေါ်ချပြတခါတည်းငိုကြတာလေအဲ့တော့သဘင်ဖားလိုက်ချတယ်ဆိုတော့အပူသေးတယ်ဖုန်းကြီးတို့ကပူကျင်တာလားအေးကျင်တာလားအေးတာကိုမူရလေးနဲ့အေးတဲ့အမူရလေးလုတ်ပါဗျာဒါလည်းတိုက်တွန်းပါလေကိုကလားဒီကောင်တော်ကနေမိတွေဖားတယ်နော်အဲ့တော့သဘင်လေးတတရဲ့စီထုံရင်လည်းထုံစီရင်လည်းစီအဲ့လိုလုပ်ကြသမားလို့ဘုန်းကြီးတိုက်တွန်းမရစေနော်မကြိုက်ရင်လည်းသိခါမှာပြပြောတဲ့စကားပြောဖို့ပြောရမှာပဲဘာလို့လဲဆိုတော့ဘုန်းကြီးကဒီနေ့ဒီကြောင်းတက်ကကမ္မထမ်းဆရာဖြစ်နေတယ်နော်အဲ့တော့ဆရာဆိုတာဟာမကတိဝလင်္ကာမှာလာတယ်လေရှေးရှုမြတ်တာကရုဏာနဲ့နာနာကျင်ကျင်အပြည့်မြင်နိုင်ဝမ်းနဲ့မတူဟုတ်တိုင်းဆိုရကျိုးလိုစိတ်ကသုံးမတတ်သူဆရာဟူကြီးတဲ့အဲ့တော့ချွေးနာဦးတခုကိုမြင်နေလို့ကိုကကြည့်နေကိုပါဆရာမိုက်ချက်သွားမှာပေါ့အဲ့တော့ဝမ်းဝင်မပြောဘူးတဲ့အစင်မပြေမပြေဆိုတာကိုချက်ချင်းပြင်ရမယ်အဲ့ဒီစကလုံးထဲမှာဘာပါလဲမြစ်တာအကျိုးမဲ့စေချင်တာလားအကျိုးရှိစေချင်တာလားအဲ့ဒါဆရာစိတ်နဲ့ဘုန်းကြီးကိုပြောနေတာနော်ဟုတ်တော့ဒီတပွဲလုံးမှာဘုန်းကြီးကကမ္မထမ်းဆရာဆိုတော့ကိုဆရာတောင်ယူရမှာအခုဒီမှာယဟန်နေသီလရှင်နေဆိုတော့ဘုန်းကြီးဥပဒေကြီးခိုင်ယူထားတာသူတို့နေကျင်တဲ့နေတာကိုကြည့်မနေနိုင်ဘူးဘာလို့ဆိုကို့မှာတောင်ဝင်ရှိတယ်မဟုတ်ဘူးလားသာသနာတောင်ဝင်ရှိတယ်လို့ဥပဒေဆိုတော့ဆရာတောင်ဝင်မရှိဘူးလားအဲ့ဒါကြောင့်မို့ယောဂီကိုဒီတောင်ဝင်ရှိတဲ့အားလျော်စွာအထူးဖြင့်မြစ်တာပေါ့နော်အော်ကိုလည်းပဲမသိနားမလဲခင်တော့ဆရာသမားကသင်္ကန်းဝတ်တဲ့ခါမှာမညီဟောလို့ချိန်လုံးနဲ့ခြေသလုံးရိုက်ပြီးတော့ဘုန်းကြီးဒီလိုသင်လာခဲ့ရတာအဲ့တော့ကိုကအဲ့လိုသင်လက်တွေနဲ့ကျင်းလုံးရိုက်ခံသင်လာတဲ့ခါကျတော့ဩကိုရင်းစာလို့မတတ်တဲ့အချိန်ခါမှာလို့ဟဲ့လို့နားမလဲမတတ်တဲ့အချိန်ခါမှာဒီတိုင်းနေရင်တတ်ပါမလားအဲ့တော့သင်ပေးရတယ်ဘုန်းကြီးတို့လည်းဆရာသမားတွေသင်လို့ကုလူယောဂီတွေကိုပြန်ပြီးတော့ကျေးဇူးပြုနိုင်တာနော်အဲ့ဒါလေးလေးလိုက်နေကျင်းလုံးမှာဝန်ဟန်ဆီဟန်လေးတွေအထူးသဖြင့်ခုနအစောစောလေးဟုတ်လားဥက္ကိလာလည်းပြောသွားပြီပချိုးထမိန်အညိုဝတ်တဲ့ခါမှာအပြောက်တွေအစင်းတွေအကွက်တွေပန်းတွေမပါပါစေနဲ့ပြောင်မဲ့ဝတ်ပါเนาะအဲ့ဒါဘာဖြစ်လို့လဲဆိုတော့ဘုန်းကြီးပြောတဲ့အတိုင်းမှာမကြည်ညိုတဲ့ပုဂ္ဂိုလ်ကြည်ညိုအောင်ကြည်ညိုပေးတဲ့ပုဂ္ဂိုလ်တို့သရတရားတိုးပေါအောင်ယောဂီတို့အကူအညီပေးပါလို့ဒါလေးရှိဦးဆိုတိုက်တွန်းမရစေကဲတော်ပြီအဲ့လောက်ပြောရင်သဘောပေါက်ပြီเนาะအဲ့တော့ယောဂီတို့လိုက်နာမလားမလိုက်နာဘူးလားလိုက်နိုင်တမန်တက်ဖို့ပြီးမှာမဟုတ်ဘူးနော်အဲ့ဘုန်းကြီးကတော့တတိပိပိနော်အဲ့ဒီမှာတောင်ရှိတဲ့ပုဂ္ဂိုလ်ကနေတော့ကြာတမန်မတက်နဲ့ပြန်ပြီးဆင်းဆိုဒုက္ခပဲဟုတ်လားအဲ့တော့ကဲထားဒီညပြောစရာလေးတွေလည်းအများကြီးထားလိုက်တော့
时间里的表面不能比较清晰表面。时间都拍表嘛吧。我说第二个在那件事就拍你了。第一件事第二个在那件事的。他们来拍你的朋友过来过时间就没没你了。他变拍你了。来那里就到达达了。没有办法那的蚂蚁的佛国嘛可能在国内。昂山对呀都叫那几顿第二次看我要给你来那样时间呢。他朋友说要给我来那么时间嘛而且你拍表面阿龙拿了比较去吧你喏。那么第时间第二节一顿少年们的呀的。少母的朋友说到你比他吧的。喏没有在你妈的当阿里他咖喱。没有在你妈的下里的那些呢。少母的当比他的。少年会失败你们。第二节嘛过看你妈妈喜欢的呢过妈妈喜欢的呢。哎呦第二节嘛啊叫我们。第二节嘛过朝嘛你们说人家朋友。不过你们爸爸喏。有的那朋友表面是。变出来嘛，保守都得稳利的。那要给第二个朋友了，内务时间被查的，商务时间被查的，营销部时间被查的，喏，鼓励原来给啥的时间被，啊，高龙要给的时间被查，哎，老条没起用，没播用，没洗到的，哎，老条老被查的单呢，地方嘛苦了，干啥呢？包括单呢，所以喏，第二个变出来查，搞嘛的，那商务的啊嘞，朋友表他比大，变出来的，喏。啊，叫我们那边的第二件的少年们的呀，那边的，那么他说前年的阿童年没事了，朋友说嘛，前年有嘛，那么干啥的，喏，哎呦，那么他说前年就前年的叫我们那表妹，我那李奶油，哎呀，你他们李奶油做给俺们的，咱们的陆家的幺个陆家，芦苇呢，芦苇吧，哎，看见没？那边的明明看那给啥，又不给啥的表，又给那边的李奶油呢，明年冬天弟弟嘛。คุณตั้มมาทำอะไรเนี่ยกูยกไปรู้ลาไหมคุณเนี่ยลีกูเลยพัดท่าเจ้าเนาะทุกอย่างเนี่ยมาทำให้ทำให้ยกสูงเลยยกเยอะคุณเนี่ยลีกูมาทำว่าคุณเนี่ยนี่ก็ส่งบอลเลยประเด็นตัวมอลีมาทำว่าเนื้อโมลูเซ่คุณเนี่ยลูลูดีเนี่ยลูลูเนสโรลีไอ้คุณติงกี้ด่าเลยนี่คุณมาเนี่ยบาร์ุทำอะไรคุณเนี่ยมาเมาบ่เลี้ยนายกูมาคุณดูดิบพยาศิกุเมไอ้กูยกไปรู้มากูพยาวุฒิเด็กสาวดีคุณดูสุดาบีที่ว่าเนี่ยไอ้หัวใจสาวได้มาดีอะทำไมก็อุบิลานี่อุชาวบิดาโยมเองไอ้เรื่องนั้นไม่เป็นนักการียกเรื่องสาวกพุ่งจีบิดาอายาไปสูนอที่กูไปด้วยที่วิญญาณเนี่ยอากงจัดมาเอร่าพ่อมาอันยับไปเอาล่ะแล้วทุกคนว่าพุ่งจีบิดาโมกุยได้สิ่งนั้นก็มันจะไปหูมันเดียวน้อเอาล่ะยี่ตาเฮ้ฟ้าจูเกตตั้มมาทำสิ่งนั้นมามันจะไปหูที่เสียมีสิบที่อัดเหรอมาทีนี้เอาล่ะเสียรบาร์บิโร่ที่อามาทำเนี่ยวุฒิยาเลยลุงมีเนาะที่มาพูดอยู่ในสิ่งนั้นในสองยี่ปาร์เลยสองยี่เด็กข้าจะรอลุลีสุราไอ้มาเด็กข้าเรื่องช่องไหนคนนั้นมาถ่ายราศีเลยสาธิตไม่บอกเนาะถ้าบาร์เราไม่เอาเนี่ยเล่นอะไรถ่ายเนี่ยบาร์เลยชีโร่ชีโร่ก็เช่าไอ้เราเล่นอะไรอย่างถ้าเล่นอะไรก็ดีอยู่ที่อะไรถ่ายงอยกอยู่บาปเยอะเลยสุราถ่ายเนี่ยง่ายกว่าน้าอุจารุไอ้ยกฤทธิ์ปียงตัวเราตุลเสียสกัดและส่งจานเจตามาเดียทุกนะไทยเนี่ยไอ้เดียตัวยาวสุดหัวไทยเนี่ยไอ้เดียตัวเรียบเจ้าก็ขอพี่เราไอ้เป็นตัวพี่นี่ละน้ออะไรเลยมาไอ้สกัดเลยเขาเนี่ยสกัดเราไม่หูบูแต่แกน้อไอ้เราไทยเนี่ยไอ้เดียจริงเลยมาพี่อ่ะอ๋อน้าจะเช็คอ่ะไอ้มาเดียไทยเราตั้มารียาเราไม่ยาเราไม่ดีกูเดี๋ยวนี้ลีนายกเนี่ยงานนายกเดี๋ยวจะดูเด็กขาจะบอดนาตอนเช่นเด็กขาจะรอเขียวกิโลก็หนุ่มพงศ์อยู่ละจีนอยู่ว่าเลยเดี๋ยวเช่นเมียนาลีจีมุยาลีจีจีนอยู่ระบาดจีนอยู่ระบาดพามาเกะขนาดหูทำไมว่าเราจีนอยู่เราจีเรเมียนาลีเสียเขาช่วยพี่กูอยู่พี่มาบอกยี่มาโม่เบี้ยกูเลยฮะไอ้รู้มาแล้วง่ายอยู่ไอ้ง่ายจะเสียจีเนที่นั่นไม่ได้เนี่ยบอดนาเช่นนั้นไม่รู้ดีเมียนาจีรอมาเลยฮ่ากูยกไปเรียนนะตัวเราเจ็ดดีตรงตัวมันพิเศษวุฒิเนี่ยเอร่าเนี่ยพูดเนี่ยที่หัวโยเซ่หัวลูกว่าระบายาเนาะสาวกูที่จะกูจะขันย้ายอยู่ไปหรอฮะล่ะพูดอยู่ที่มาชีเรยกไปเรียนวันจุ๊ยเนี่ยคนเนี่ยตามีฮะล่ะที่มาชีเรตัวเราตรงมีมีจิโร่มาตั้งนานนี่นู่นมองมาเนี่ยที่หัวโยเซ่วันวันไม่รู้จักละไอ้เรื่องลุยเนี่ยย้ายเนี่ยกูจะแต่ว่าตัวยกไปจะทำตัวอุจจาระทำไม่ยกไปจะทำตัวอุจจาระทำไม小给朋友了，这样是看那朋友住你的，
အချို့တွေကြတော့ဒီကလူရာတွေအလှူခံပြီးတော့ဆိုင်တော်ဖွင့်မလာတော့မသိဘူး။ဟောဆိုတခါလာနဲ့တရုပ်ယူတာဟုတ်ဗျ။ဆက်ကြီးသူတို့ဆဲဦးရတာပေါ့။အဲ့တော့ပြောပါတယ်။အော်ရပါသေးရုပ်ရမယူပါနဲ့ဗျာလို့မရသေးတဲ့လူပဲ။အဲယူပါစေ။ဒါမင်းနဲ့မရဘူး။ယူပေးယူကိုယူတာပဲ။ကျင်းနဲ့ပါတယ်။တရားတရားလည်းရှိပါတယ်ပြောပြတာပါ။နော်။အဲ့တော့ယောဂီတို့ဒါလူတန်းတားစောင့်ကြည့်ရှိတယ်။အဲ့ဒီဝိယ
now pay Ian Dari, Tari Kumbari, now pay my Pokeneka, using Rashi. Take on Ericaria, Tapiao Garadibo, no? Uma Idamania, the Rabuza, the Badania, the Nadavania, the Tabania, the Badania, do you do that near you? Eri Ozaria, when you hosted on the Palais de Cajo. Saddles of my body had to let her. So nine got her, Parele. Era so no, gonna be the Maconsuadu, nine eight. Data Saddle my pony druida. Total pony do a dosa, who in the old beho, Coco Muyavalu chit, and a leader, you did up, no? A solo your tongue law and the idea. Daddy car with a little pony like ye didn't enjoy about it, no? Era let the job, no, that is that I went out of Yavis out of the whole near that okay? แล้วก็มาเมตตาฤาปัวนี่ไม่จําหูล่ะเมตตาตมถเนาะเนาะเออพระองค์เตียงองค์ตังค์พุทธานุสติจะมานุสติตังค์นุสติเมตตาบ่มาตมถนี่บ่รู้ล่ะเปียวันนี้ได้ช่วยเลยที่อานาปานกรรมฐานเลยบาได้เลยตมถโหมายุทธะพัดตาฤาไปอยู่ฐานนี่คุณน่ะเมตตาพุทธฤาบาได้เลยเอริยุทธะไล่ถั่วเลยตมถตะคาเด้ที่บลัสสกุลิชิบ่เนาะขันธ์กูตวยฤาเล็บแป๊บฤาดูแต่ลั้นซ้ําฤาเบเนียมาพ่อจีรู้ตีตาเลยซะ พอได้ละตอนเวลาย่อกิเดเมนาจีบิรอฮาเกเกจีญูเสียผิดตาตาพุ่งเยกูฤบ่เนาะเอ้อล่ะนี่ที่วุโยสิงออนไซต์ตามาแกอเชิงเสียตะกูนี่เนี่ยตีๆชาๆลุอะล่ะจูซาวุจบาลุดาละไตโดมาเลยเนาะเอ้อล่ะกันนั้นเนี่ย 4 นายจ้ะรอดิมาเตียเปลี่ยนไปแล้วซ้ําเด้ตาตุเฉิงเนตั้วเด้เนาะไอ้อย่างนี้ก็9นายอย่างนี้10นายที่ดาวนั้นเนี่ยเตียจริงมั้ยนายจริงไม่ใช่หรอกไอ้นายจริงไม่ใช่อ๋อยักกรรมฐานโหลถ่ายกรรมฐานโหลดาดิเนตั้วมาผิดเด้เนาะ9นายจะติลาไปเสร็จเตียถ่ายบ่ยักกรรมฐานถ่ายกรรมฐานเนี่ยจํานวนลงยกไปแล้วอัตุตั้วมาผิดบาเด้ไอ้เรามา10นายจ้ะรออยู่หมดชูบาเนาะดีจ้ะเรามายีชูบ่เฉิงบ่พี่เราเนาะนี่แหละ 10 นายควยจ้ะรอพุ่นนี่ดิมาปริศาตุมาตินนะดาเต็มมาเมไอ้เราซาเวคลีฤดูล่ะฮะไอ้ที่หาดิจี้อ่ะเมไม่อ่ะเมเนี่ย9เนี่ยสอ9เนี่ยเราก็ตะคาได้มากู เดี๋ยวเย็นเนี่ยผมช่วยต่อเดี๋ยวก็บ่ายห้าเพลตองตุ่นเต็มไล่มาแล้วเนาะอันนั้นพี่จะการนั่นนายเดียถ่ายไหมเนาะต้องนายกว่าจะรอพงศ์ยุติสันติบาลเดียยันนี่ฮอบีไหมต้องนายกว่าเดียฮอบีบ้างไหมอันนั้นต้องนายกว่าอันนี้งานนายที่อ่ะยันนี่ฮอบีไหมต้องนายกว่าเดียฮอบีบ้างไหมอันนั้นต้องนายกว่าอันนี้งานนายที่อ่ะยันนี่ฮอบีไหมต้องนายกว่าเดียฮอบีบ้างไหมอันนั้นต้องนายกว่าอันนี้งานนายที่อ่ะยันนี่ฮอบีไหมต้องนายกว่าเดียฮอบีบ้างไหมอันน
คนไหนกวยอันนี้ไปแล้วคนไหนชินไหนกวยที่สุดคนไหนกวยนี่เราสุขขนาดนี้ไหมคนไหนเลยจะยอมไปดูไอ้บ้าคนไหนจะอันนั้นลงว่าทั้งไม่พิบดอกว่ากูท้องเนี่ยกูไอ้ยาบาลีไหมอะไรมันเนี่ยเลี้ยนไอ้ท่าเนี่ยคนไหนไอ้สุดาทุ่งยูเร่แต่นี่เรายอมมีอาทอมมาชี้ซีนได้พิบาร์เลยอันยองตั้งมาท้าต่อเชนเนี่ยอาทอมยามีเลยเราจะท้องนี่ต้องกูจะกัดยอมมาดูอ่ะถ้าทุกอย่างมันรู้ กิเลสจะกามยากุกิเลสจะจากุตัวจะกามยากุชาวยามิโซจะกัดจะลงพิโยนตรงเดิมลงชาดุกิเลสตาปัวบาร์เดจะจำลูกิเลสจะจากุตัวจะกามยากุชาวมาไม่พิโยบาร์เนี่ยนับว่างาเหตุใดด้วยเนื้อเงี้ยลุ่มวิ่งสีวายอีน้องจะกามาพิโยเอร่าที่เกะยี่จีเดกันนับเชื่อปานชูยาดิมาลูทูเรขาดจะลูซูมิยาลูซูเป็นขาดจะหูเนื้อเงี้ยจอมปานปามาไม่พิโยเนี่ยยกิโรเนาะเราต้องพูดยิโร ตีนั้นเสียเราพยายามไม่รู้เว้ยฮัลโหลกูบอกเขาบอกมาอันนี้มึงยิบจ้าดอมมาดูใส่ใจมันสิกูเนี่ยไม่ใส่ตีเสียสิตีมาเว้ยก็ที่ที่ขันอะไรอะมาตีมาละตีมาละกูพูดยิ่งว่าอันที่เวรอะไรอันที่กูนี่ละอะไรกูบอกตีนี่นี่ละมันนี่อะไรที่นี่มันดูเราอันที่เวรว่าอะไรนี่ละอะไรไอ้เรากูพูดยิ่งว่าเวรฟ้าเจนี่บาปเชื่อโบเลยตีบุบเว้ยตีนั้นเสียเราไม่มาพบตัวตัวเลยเว้ยตีจะบุบเว้ยยี่จีเดย์เนาะดูแลกูเนี่ยมาตีบุล่ะ
Dulu ni juga tiada dia. Tiada aja tu mek tiba punya nama tu dia. Elok pun itu yogi tu apa yang yang dah dia tu tu kami tiada tiada ni mana tiada orang baru amana cuci ayam. Elok di ini di sekarang boleh naik yogi atau tak? Tercalu dah lah ati tena lah. Oh boleh nama tu lagi balik. Tiada sih kisah pun itu lom dia no. Apa orang lumi kau lom dia lom hubabu no. Pemalai dah le wekalu wekalu tenda tenda tu. Semua jadi tenda tenda sih yang korang salah kong lah. Elok kong jangan lupa mana kami sanya bini naga dah apa orang lom hubu no. Balu le suruh, dia sih, loga mah tiada sih nade, loga mah tiada ye sih lah. Jangan ye ni soal lekabe, no? Ati poli be, buah mah tiye ye, sih ye, ti sih ye teh, tiye ye mesti bula. Elo di loga puni lo, kutia atau jadar cala ati tena lah. Elo loga mah di lo dek tiada jom tu, jangan kita di bawah mah cakar mana mesti nane lo. Aku bini ye le. Konya itu tanya orang ni siapa, no? Lewa puni makai mana? Baca apa? Tamayu mah pung besar lagi, ayah itu puni biasa lama, no? Lewa tamayu mah pung mah biasa mana? Pung mah lupa mana? Cuma dekali puni gua harus demi sih dong. Ayah sih, tanya sih sekarang mah, jang dari tahun ni atau tahun dua lagi kan? Terus lagi puni gua lagi dengan ni. Kelir itu lah puni kelir ini hanya dikan. Kau luji dia tak demi kanau. Jemaah mah pembiok mah pembuk mah pengkai mah seno piano. Tapi boleh lili sahaja punya hu. Yogi tu macam mana juara mahu no? Sihkan kah sholu ya bapa. Sihkan di tamu be, lu tamu apa ni le? Ero punya tu yogi tu mahatri beran sihkan kah. Atau ni leh mah yogi tu no? Ero di sekarang juara punya yogi tu macam mana juara mahu no? Dekat tu punya nalungan ni tu sahaja kah. Dekat ni dah sih juga jadi jenis sihna ni punya jitu sahaja. Ketahui no, itu kita mah nengah ini juga, lumbu ini juga, siwa ini juga, ini orang juga mah biasa. Nampak caw, jamaah ini kau mian me. Poni lo kita kah jamaah itu lama down juga bahu, kau jamaah itu aku down juga me no. Kau kah ini beli ada babi ni me pia, pia ni me no la xiao mu ni ne, hola. Pot amnya itu kau ini belum tahu no. Saya kita jamaah sabu down juga me, nebo down juga me no. Di mana tu aku kau lo ye, mui banyak aku kisah pun down juga sama bila. Jangan itu down view. Kalau dah sebut ni yang mau guna, balut ni ale, tiada tu ni ada tu, tiada tu ada luka lulu. Jangan kita ada punya itu down view lu. Mereka bahu down view, jangan itu down view asal de. Yang ini lekan ni ada, ni ada lekan. Tapi dah, kalau ni dah mungkin kamu solusi bama pun pianan pianan. Orang di salur le atau siapa pihau, no? Kalau sah lekan itu le, jangan itu kamu ni lu down. Lang punya lekan apa? Kuzai yoga sih di mana luar ni makan di dalam sini live. Aku di mana? Covid di bawah ini cerita, oh, di lain dek, adik. Adik yang punya lo, ini nua so Covid lemah di bawah ini, sejauh Covid lemah di bawah ini, era di piaman lekan. Aku ada jamai ini lekang ni kali. Kau jamai kau tahu niu, kau kau dek benar di bawah ini, jadi so pian dan pian aku niu tahu niu bau dek, no? Now nabashi, ini nua lo punya lo di masa yang Covid bawah ini, luai ni saya makan ni, labi lo siap punya sejauh Covid, aku makan rabu, no? Ni makan pian nam pian lah, hola. Eh, ajaun lu sih lu, abian dua lu ka, siapa lu layak biro kenal marik, di mana lu mari niabade, yang mari niabade, kisah ni mesti apa? Macam mana lu mampu dua apa niabade? Kalau dua mampir, bagi sana dua mampir sini jauh deh so, era ni lu punya lu layak biro panjang lu tamir dah ya kan, no? Nampak deh se, cemawi muda ka asam ni apa ibarat? Kuar orang dekat ni, kuar orang bayar macam tu, nengah nuan bayi bayi ni lah, no? Ada mizau khal eh, mana ibu puni lo, no? Aku lolo deh, si bawa senggalom puni lo, seni lo utar tu belau dongkong ni bilang ramu tu ibu. Di jari si dia tu alam mizai no le jomi lo kambob ya, ada ni. Ada ni le ni yang mizai bahasa seni bersu tau ni. Ni le ni yang mizai lo, ayah aku mau puni belu fi mana jomi lo. Senarai itu tujuh ribu yen bulan, no, kanai mama lah. Nah, dua lagi lah. Jadi dua dua ni, no, kanai mama tu, nah, jadi jadi ane ni dah, jadi ane ni deh. Elok makanai le, kanai yang susah bahaya. Siapa siapa lah? Siapa dia? Paulu le sero, no, makanda mama bi di dia le, no, makanda mama bi di dia.
ခန္ဓာမြင်တန်တရာကျော်မျောလေအများဆိုတော့မီးမလာတော့အရာကုန်ဖွင့်လို့မရဘူးအရာကုန်ဖွင့်မရရင်ဘာဖြစ်မလဲပူတာတခြားရတဲ့ယုတ်တရားလားယုတ်ပါဘူးယုတ်မှလက္ခဏာရှိတယ်လေအနိစ္စဒုက္ခအနတ္တမြဲလားမမြဲဘူးလားမမြဲပါဘူးဝိပဿနာအထုတာမြဲတာကိုမြင်မို့လားမမြဲတာကိုမြင်အောင်ကြည့်ရမှာလားအေးပူတာမြင်ပူတာကိုမမြဲအောင်မမြဲတာကိုမြင်အောင်ကြည့်အော်မနေနဲ့အမလေးအော်တယ်ဆိုတာအတ္တနော်မမြဲတာကိုမြင်မှအနတ္တအခုယောဂီတို့အတ္တကိုရှာတာလားအနတ္တကိုရှာတာလားလမ်းကြောင်းမပြောင်းနဲ့တော့အဲ့တော့ပူရင်ထဩဝါမာလာသိခါရမာလာသိခံလေနိဗ္ဗာန်ရမယ်တဲ့ဗာတဲ့လေသိခံလေနိဗ္ဗာန်ရမှာပူရင်ဘာဖြစ်ရမလဲသိခံရအေးလေအကုန်လုံးသိခံရမှာဗျာသိခံပြီးတော့ခန္ဓာတွေကိုသိခံပြီးရှုတော့မှအမှန်မြင်တာလေအမှန်မြင်တာတခြားလားသမ္မာဒိဋ္ဌိလားအဲ့ဒါမဲ့ခင်နေဒီကိုလာပြီးအာထုတာသိခံနဲ့စွန့်အားဒီတနည်းအားဖြင့်ကိုယ့်ရဲ့ပါဝါတွေပေါ့နော်ဝယ်ပါဝါတွေအများကြီးဖြစ်လာအောင်ကြိုးပြီးတော့အလုံးလောက်ရတာအဲ့တော့ထအော်မနေနဲ့ဒါမှမဟုတ်အော်နေတာပဲဗျာမအေယံကပြည့်နေတယ်အမစောစောပါပဲဒါလာပြီးတော့တိုက်နေဗျာအေယံကပြည့်နေတယ်ပြည့်လည်းမတတ်နိုင်ဘူးဗျာသို့တော့ပြင်ထားပါသေးမပူပါနဲ့နော်အဲ့ဒီကြတဲ့သူကသူပြည့်သွားလို့လဲတကားတပါးတွေဖြစ်ပြီးမှပြည့်မယ်ရှုပါဗျာဒေါသမဖြစ်ပါနဲ့တောင်းပါပါလေနော်ဒေါသဖြစ်ရင်ကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာမပြောကောင်းမေးပါအဲ့ချိန်သိရင်ဘယ်ရောက်မလဲအဖေလေးခရဲကြတော့ဒီတပကပူမှာတော့အဲ့တော့ငရဲပူတွေးပြီးဒီပူလေးတော့အသားလေးနော်အသေးဖွဲဆိုအဲ့လိုနှလုံးသွင်းလာမှာနော်ကဲဒီတော့ထားဓမ္မယမောတဲ့အဆောင်မီးလေးပေးပါဓမ္မယမောတယ်လီဖုန်းကိုယူမလာနဲ့နောက်နံပါတ်7ရောဂီဝုစုံတော်ဝေးရမယ်ဆိုတော့ဒါဘုန်းကြီးတို့ရဲ့ဒီစီကန်းစင်းရင်းကအခုဖတ်ပြတဲ့အချိန်ပေါင်း195ကျင်ရှိသွားပါပြီစီကန်းလေရောဂီတို့မှတ်မိတာတော့မသိဘူးဘုန်းကြီးဖတ်တဲ့ဘုန်းကြီးကိုယ်တိုင်ကိုမမှတ်မိတာတော့ပြန်ပြန်ဖတ်ပြနေရတာဟလားကဲဒီတော့ဒါအဲ့စိကနဲ့မလိုက်နာမှာလိုက်နာလိုက်နာမှာလားကဲအဲ့ဒီလိုလိုက်နာကျင်းသုံးကြီးအဖြစ်ယောဂီတို့ကတရားတွေတွတ်တက်မှုရှိလားမရှိဘူးလားနော်အဲ့တော့ဒီမှာဒီတစ်ဘက်ကဘုန်းကြီးတို့နည်းနည်းတောင်းမှမရစီဟိုမှာထိုင်ကုန်နေနောက်မှာထိုင်တာတည်းရလေနေရာလည်းမဆန်တာလည်းတကြောင်ပေါ့ဗျာဒီမှာတန်ဃာတွေအောက်ကထိုင်လူတွေကဟိုကလည်းထိုင်နေတယ်တော့ကြည့်လို့လည်းမကောင်းတာလည်းတကြောင်ပေါ့ခုနပြောတဲ့ကိုဘာသာကိုမယူသေးရမလားယူသေးရပါဘူးမလေးစားမလားလေးစားမလားယဟန်တန်ခါတဲ့အောက်ကထိုင်လူတွေအပေါ်ဘထိုင်တော့ရှိလို့ကောင်းပါမလားခုနပြောခဲ့တဲ့ဘုန်းကြီးတို့ရဲ့အမှုရာတွေကတကဘာလုံးမြင်နေတာအောက်သားရိတ်တာမှာကွာတရားဆိုင်နေဘုန်းကြီးတဲ့အောက်ကထိုင်လူတွေအပေါ်ဘထိုင်ဆိုရင်တော်တော်ကြာဘာသာရေးရှုဆောင်နေတရားတော်ဆွဲခန်းနေအောင်ပဲဟမ်ပြဿနာလေးတမရှိဘူးလားရှိတယ်ပြဿနာတွေထားပါတော့နော်ကြောကြတော့အစွန်ကြီးမှာဆိုလို့မပြောတော့ဟုတ်လားအဲ့တော့တန်ခါးတဲ့အောက်ကထိုင်လူတွေအပေါ်ကလေးလိုက်ထိုင်နေဆိုတော့ကြည့်ကောင်းပါဦးမလားနေထိုင်အပြစ်ဖြစ်တာကြည့်လို့လည်းမကောင်းတဲ့အပြစ်ပါသူတို့လည်းအဲ့အပြစ်ဖြစ်သွားရင်ဒီအပြစ်ကဖျားတရားတန်ခါးနော်ဒီမှာလည်းခွလားဒုံလမဆိုပြီးမဲ့သူတို့မှ290ကျော်သိခါဖို့တင်နေတန်ခါးစင်းဝင်ဘူးလားအာဃာတိကတန်ခါးတွေလေအဲ့ဒီပုံမှာမထင်မြင်နေတဲ့အမှုရာမျိုးဖြစ်သွားရင်မေတ္တာဖူတာဖြစ်တတ်တယ်အဲ့ဒါကြောင့်ခုဘုန်းကြီးအနေနဲ့ဩမဖြစ်ဘူးဒါတွေကငါမှလည်းတောင်းရှိတယ်ဆိုပြီးခုဒီတစ်ပတ်ကလထိုင်သမားတွေကိုအပြင်ထုတ်ထားလိုက်ရတယ်တိကံခွန်းလို့ပါနော်ဘုန်းကြီးဆောင်ရွက်ထားလေးတွေကတကက်ကိုကျေးဇူးများလို့ဆောင်ရွက်ထားကိုစိတ်နဲ့အခမ်းမသိနေတိကံမှလို့တောင်းပါပါတယ်နော်ဘာကြောင့်လို့ရတယ်ဆိုတော့ယောဂတို့သဘောပေါက်ပြီနော်ခိုးတလောကပြီးခဲ့တဲ့ဝါရင်ကဘုန်းကြီးတို့အိစိန်ညိုနေရနေပြီးတော့တက်တော်ရှိစရဘုရားကြီးတွေအလုံး17ပါး19ပါးလောက်ရှိတယ်နှစ်စဉ်ဘုန်းကြီးကြော့ပါတယ်တက်တော့80နေပြီးတော့90တွေအခုဆိုရင်ဘုန်းကြီးကြော့ပြီးတဲ့အချိန်မှာခု3ပါးပြန်တော့မူသွားပြီကဲကြည့်ဘယ်တော့တာဝန်ကရဖို့ခေါ်လဲဘုန်းကြီးကြော့နေတဲ့အချိန်နေပြီဆရာဘုရားကြီးတက်တယ်မှမထိုင်နိုင်ဘူးခါခွေးခောက်ပြီးတော့တက်တော်ကြီးကြီးပြီးအချို့စကားကိုမပြီးဘူးဒါပေမဲ့အော်အောင်သားဆရာတော်ဆရာဘုရားကြီးကိုပူဇော်ဖို့ဆိုတော့ချိုးချိုးဆဆလာကြတာခွေးချဲတွေနဲ့ဒီလိုလာကြတယ်ပေါ့နော်အခုမနေ့ကစစ်လိုက်တာ3ပါးပြန်တော်မူသွားပြီ။ရှင်တွေကအဲ3ပါးပူဇော်လို့မရတော့ဘူး။တောင်ဝေကပြောပါတယ်။အဲ့ဒီပူဇော်ပွဲမှာဘုန်းကြီးတို့အချို့ယောဂီတွေကနောက်ကနေပြီးတော့ကလထိုင်နေနဲ့ထိုင်ကြတယ်။အဲ့ဒီမှာဘုန်းကြီးကိုယ်နဲ့အောက်ကနေပြီးတော့ဆရာတော်ဖျားတွေကိုယိုယိုနဲ့ကြော့တယ်။တခါတမတွေကဟိုကထိုင်တော့ဒီကနေလိုက်ဆွဲ့နေတယ်မြင်ခွင့်ရ။ကဲ့ရလိုက်တာမပြောပါနဲ့တော့။
Ong tan siya ro bulu lu ta le. Siya ro piya ni te kwa alung tanga ro di kuna miune ogu ta di tui mu di miune tanga nai ka di au ka tai. Lu di a ka le tai ne si ro. Yo bulu sin ta di ji kong e la. Jo ke ye ka ya di piya. No? Er jau ke elu ro ma pi ro wu ta ka ro ngama taung si de su bi ro. Di ho de ma lu wa ka le tai ne bui ma tai no. Aku diriwa so aku awam tanya begitu, mesti ya kemarin, tahu mana? Abi ni memang tanya malu, no, baru dia life ni dah, dia malu ni ni ada. Ado, pura bazar ni pun jadi, tiada orang pura bazar ni pilih biro, hubat mana atau dia kemar? Kau yogi dia, amu yaria, jodoh mu lida mungsi usah, bazar u sosial dia tu boleh dua bahasa lah, no, bazar u mewujudnya yau dua mabo, aja mu bazar u le, kau bazar ku balu amne, jodohnya me. Leza ya me, chino ya me, miyano ya me, tambu ta me, layna jenu wa me, no? Ero bhaza tadra wu, ko bhaza, ko bhaza, ko tadra, ko lu miu, no? Dhavu yodhi ma, leza ma, luru to che ma, yogiro bwa ma, tambu mishi gula bia? Ero ya mo, tambu shi ao, hala, ko ma chino dira poko le chino ao, chino dira poko lepe dharadiya kuba ao, aku nyi bin ya ba, chino ya ba, lupo nyi anu lili sa sa, yogim ya gula. Teribu tadi dom ni dah jaga marai, no? Kalau di ni aku sih naik lekoi bisro, yognya. Siapa tu yang dulu sih le, siapa tu nama? Siapa tu yogi tu tahun ni aku pergi lagi bala. Padu ni am salu. Mereka pun semua yang bapia tu nak buang buang mesti u. Kalau semua ini no, nado juga amanah kediris, lupa siapa? Aku nung yogi le kediri kopi. Tadu tu le, lupa tahun lalu, tadu tu le, jual yang pun jual. Season tawa le, no? Tadi malu yogi tu. Lemakkan awal tu saja, lemakkan sekarang mungkin ada yogi niaga, na ada nale mubi jawalu, no alung puni dinia ni biro tau mama le, ni dia yang kemarin, no, kalau jenis ni ada dalam beni gonco biro, no, alung jenis dia kuzen yang ngaji ni, dia sekarang dia buat ni mah, cawu dia awal dia tu jadi alung yogi niaga, no, seikhlas ni kui jama jenis biro nyabasi, tiada yubi jawala. Kau aku sehari ni habis tila nampi biar lah mesti kau. Kalau so, hala, alu tiada dia ni jaga balik lu suram dia tak puja ni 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 ni. Apa orang aku ini ane ni ni kau ngapa sondal baru dari. Tangan ni dekam ni aga, hujung kami ke asli kan senyati jawa, no? Hobe canga, hobe dekari, pun jual sembu. Tuku gua tu, pernah di tempat cokelat tu, kesabu. Atuh tu dia bawa, dia dekah bawa jadi mac pion pion dua bahne, yogi so cina buat sembu. Si nak beli tan, beli macam mana? Ni ada tu, ni ada tu, apa tu apa no? Ini beli tan siapa? Oh, yogi yang tu tu, cukup pion. Kilo bawang he. Negua mac teri bia pi. Mesti nak, mesti nak macam ni. Ah, macam alam jiwu no, macam ni. Sejalan sejalan ni. Kuda, hala. Terjawab zaman nawi zari, kau kuih habi, bawa macam ni. Mesti nak dia biar sedih ni cing dia. Kau naudan ni bina mac, tansi bina ana. Kau pernah keliru lagi macam biri ni, alih cuma pernah seni le sih deh. Hari dia tangga romyah ke di bawahnya seni, hana. No pernah kau hubah mana le sih lagi, dia mana seni lagi. Hmm.